ฮัลโหลมิงลาบาทีนี้จะเนาะเมียนมาลูทุจาเรามาตลอดเลยฮอตขึ้นนี่แหละบางกอกกะตะดินลีตะปกอาจารย์ของเราเปาะปะไปขึ้นมาเลยบาอาจารย์เลยဆိုလို့ရှိရင်ကျွန်တော်တို့ဆယ်ဖီဆွဲတယ်ဓာတ်ပုံရိုက်တယ်ไลฟ์လွှင့်တယ်วิดีโอလေးလုပ်တယ်အဲ့ဒီထဲမှာကျွန်တော်တို့ไลฟ์လွှင့်တယ်ဓာတ်ပုံလေးရိုက်လိုက်တယ်ဆယ်ဖီဆွဲတဲ့ထဲမှာတစုံတူကျွန်တော်တို့ပုံထဲမှာวิดีโอမှာပါလာတယ်ဆိုလို့ရှိရင်အဲ့ဒီလူတွေကိုကျွန်တော်တို့ခွင့်မတောင်းခဲ့မိဘူးဆိုလို့ရှိရင်ကျွန်တော်တို့တွေကိုအဲ့ဒီလူတွေကတရားဆွဲနိုင်တယ်လို့ပြောပါတယ်ဘောနော်ပြောလို့အဲ့ဒီလူမျိုးကိုကျွန်တော်တရားဆွဲခံရတယ်ဒါမှမဟုတ်ကျွန်တော်ဒဏ်ရိုက်မယ်ဆိုလို့ရှိရင်ဘန်ငွေငါဒိတော့မဟုတ်ဒေါ်လာတထောင်ခွဲဒါမှမဟုတ်လို့ရှိရင်ဘန်ငွေ5 million နဲ့ကိုက်ညီတဲ့ USA US ဒေါ်လာတသိန်း 6,500 ကိုပေးဆောင်ရမယ်ဆိုပြီးတော့ရေးသားနေကြတာတွေ့ရပါတယ်အဲ့တော့အဲ့ဒီတဲ့င်းကိုကျွန်တော်လည်းကြည့်တော့နည်းနည်းတော့ဘဝမကြအောင်ပါဘာဖြစ်လဲဆိုတော့ကိုကိုတိုင်းလည်းတက်ပုံရိုက်တယ်ဝါသနာပါတယ်ဗီဒီယိုလုပ်တာလည်းဝါသနာပါတယ်ဆယ်ဖီဆွဲတာလည်းဝါသနာပါတဲ့ခါကျအစင်မပြေလှဘူးတကယ်ရောဟုတ်ရဲ့လားဆိုပြီးတော့ကျွန်တော်ဝင်ကြည့်ကြည့်လိုက်တယ်ဝင်ကြည့်လိုက်တဲ့ခါမှာဘောနော source ကိုကျွန်တော်လိုက်ရှာတယ်ဘာမှတွားတွေ့လဲဆိုလို့ရှင်တော့ ASEAN briefing မှာကျွန်တော်တွားတွေ့တယ်တွေ့တဲ့ခါမှာအဲ့အကြောင်းအရာကိုကျွန်တော်ဖတ်တဲ့ခါမှာအဲ့ဒီဟာလေးကိုကျွန်တော်ဖတ်ကြည့်လိုက်တဲ့ခါမှာဘောနော်ကျွန်တော်အခုနောက်အဲ့ဒီလူတွေရေးတဲ့အကြောင်းအရာတွေကိုကျွန်တော်မတွေ့ခဲ့ဘူးမတွေ့တော့မဟုတ်ဘူးလို့ပဲကျွန်တော်တော့ထင်တယ်ဗောနော်အဲ့တော့ကျွန်တော်ကလည်းဝမ်းသာသွားတယ်လို့ပြောရမှာဗောနော်အားလုံးလည်းဝမ်းသာလို့ရပြီပေါ့ဘာဖြစ်လို့လဲဆိုတော့တော်တော်လေး hot ဖြစ်နေတဲ့အတွက်ကြောင့်ပါဒီဥပဒေအစ်တဟာဆိုလို့ရှိရင်အရင်ကတည်းကဆွဲထားတာဖြစ်ပြီးတော့ covid ကြောင့်ကြန့်ကြာပြီးတော့မထုတ်ပြန်လိုက်တာဖြစ်တယ်ဒီတည်င်းကတော့ဗောနော်ကိုရီးကိုတာကာကွယ်ကိုရီးကိုတာအချက်လက်ကာကွယ်ရေးဥပဒေအစ်တဖြစ်တယ်အဲ့တော့ထိုင်းနိုင်ငံမှာပဲအကျုံးဝင်တာဖြစ်တယ်ခုနဒီဟာဗာလဲဆိုလို့ရှိရင်တော့ဒီဥပဒေအစ်တမှာအဓိကတော့ခုနပြောပြတဲ့ဓာတ်ပုံရိုက်တာတော့ဗီဒီယိုလုပ်တာတော့ဘောနော selfie ဆွဲတာ live render တွေကမပါပါဘူးဘောနော်မပါဘူးပေါ့ဒါပေမဲ့တကူတော့ပြောထားရမှာပေါ့ဥပမာလူတယောက်ကလုံးလုံးကွန်းကွန်းချင်းချင်းပေါ်နေတယ်ဆိုလို့ရှိရင်တော့တမျိုးတော့မကောင်းဘူးပေါ့ကျွန်တော်တို့ခွန့်တောင်းမယ်ဆိုလို့ရှိရင်တော့ပိုကောင်းတာပေါ့ဓာတ်ပုံလေးထင်မှာတော့ကျွန်တော်ဓာတ်ပုံရိုက်လို့ပါဝါနိုင်နေနေတော့ထည့်ပြလို့ရလားဒါလည်းပြောလို့ရတယ်ဒါကကောင်းမှုနဲ့အချက် delay ပဲဖြစ်ပါတယ်ပြလို့ရှင်ကျွန်တော်တို့ live လေး video လေးလွတ် live video လေးရိုက်တယ် live လေးလွတ်လိုက်တယ်တပ်ပုံလေးရိုက်လိုက်တဲ့ခါမှာဘောနော်ကျွန်တော်တို့ဘီနာပါနိုင်တယ်ဆိုတဲ့လူလေးကိုကျွန်တော်တို့ live လေးလွတ်မှာမလို့ပါသွားတာအဆင်ပြေလာကျွန်တော်တောင်းထားတယ်ဆိုလို့ရှင်တော့ပိုကောင်းတာဘောနော်ဒါပါဖြစ်လို့လဲဆိုလို့ရှင်တော့အခုနဥပဒေထဲမှာမပါပြင်မဲ့လူဒီတချို့လူတွေကကြိုက်ချင်မှကြိုက်မှာဘောနော်တစ်ချိန်ချင်းခါလို့ကြားလို့ရှင်ဘောနော်အဆင်မပြေတာလေးလည်းဖြစ်ကောင်းဖြစ်လာနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ခွန်းတောင်းထားတယ်ဆိုတော့ပိုကောင်းတာပေါ့အဲ့တော့ဟုတ်ကဲ့အခုနဥပဒေအစ်တထဲမှာဘာအကြောင်းအရာတွေပါလာလဲဆိုလို့ရှိရင်ကျွန်တော်ဥပမာလေးတစ်ခုပဲကျွန်တော်ပြောပြပေးမယ်ပေါ့နော်။ဘာလဲဆိုလို့ရှိရင်ကျွန်တော်တို့လက်ဆဒါမှာပစ္စည်းလေးတစ်ခုကျွန်တော်တို့သွားမှားလိုက်တယ်။လက်ဆဒါမှာပစ္စည်းလေးတစ်ခုသွားမှားလိုက်တဲ့အခါမှာအဲ့ဒီလက်ဆဒါမှာကျွန်တော်တို့ဖုန်းနံပါတ်တွေထည့်ရတယ် email address တွေထည့်ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့နေရက်လိပ်စာတွေထည့်ရတယ်ထည့်တဲ့အရာတွေအားလုံးကိုလက်ဆဒါကအဲ့ဒီကျွန်တော်တို့ရဲ့ကိုရေးကိုတာအချက်လက်ကိုတခြားလူတစုံတူဦးကိုရောင်းချလိုက်တယ်ဘောနော်ဒါမှမဟုတ်ဆိုစုံသူကိုပေးလိုက်တယ်လက်ဆင့်ကမ်းလိုက်တယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းအရာတွေကိုပဲအဓိကဥတည်ပြီးတော့ဒီပြောပြပေးထားတာဖြစ်ပါတယ်လို့ဖော်ပြထားတာဘောနော်တွေ့ရတာပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့တည်င်းမကိုရီးကိုတာအချက်အလက်ဘောနော်ကာကွယ်ရေးဥပဒေတက်မှာဆိုအဲ့ဒီပုံစံမျိုးလေးတွေပဲဖြစ်ပါတယ်လို့ဒါကြောင့်အများကြီးလဲစိုးရိမ်စရာမလိုပါဘူးဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ဓာတ်ပုံရိုက်တာတို့ဗီဒီယိုရိုက်တာတွေက public မှာဖြစ်နေတဲ့အတွက်ကြောင့်စိုးရိမ်စရာမလိုဘောနော်ဒါပေမဲ့ကျွန်တော်တို့ဘယ်လိုပြောမလဲအိမ်ထဲမှာတော်တော်ကောင်းကျွန်တော်တို့ဟိုတယ်ထဲမှာတော့တနေရာမှာကြတော့ဒီလူမျိုးကြီးကျွန်တော်တပ်ပုံလေးရိုက်နေတာတို့ selfie လေးကိုလူတယောက်ကပေါ်နေတာကြီးကိုကျွန်တော်ဒီလို selfie လေးဆွဲနေမယ်ဆိုလို့ရှိရင်တော့တမျိုးတော့မကောင်းဘူးဗောဒါကရိုင်းစိုင်းရာကြပါတယ်အဲ့ကြောင့်ကျွန်တော်တို့ခွန်းတောင်းတင်ပါတယ်လို့ပြောရင်ကျွန်တော်ဒီ video file လေးဒီမှာဆုံးသက်ချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်